ထိုဝတ်ဖြူဝတ်ဘိုးအို၏မျက်နှာအမူအရာကတစ်ချက်မျှလှုပ်ခတ်သွားပြီးခံစားချက်မရှိသောလေတံဖြစ်နီလာကျန်းချက်ဝတ်တန်စာကိုမင်းတာကိုတကယ်ပဲအတင်းဝတ်ထားတာပဲဟုတိုးတိုးလေးရေရွတ်လိုက်သည်နှလုံးနယ်စားကြီးဘားပြင်တစ်ခုလုံးဒေါသကြောင့်ညီမြန်းလာပြီးသူ၏ရင်ဘက်ကိုပုတ်ကာအဘိုးအိုကိုစိုက်ကြည့်ရင်ဒေါသအကြီးပြောလိုက်သည်ကောင်းတယ်အလွန်ကောင်းတယ်မင်းကိုသူတို့ဝယ်လိုက်နိုင်လိမ့်မယ်လို့ငါလုံးဝမမျှော်လင့်ထားဘူးမျက်စိချင်းမတက်လင်းလက်နေသောမနက်လင်းနှမ်းများကြောင့်မြင်ကွင်းကဝေဝါးနေတော်လဲနှလုံးနယ်စားကြီးအပြင်းထန်ဒဏ်ရာရသွားတာကိုတော့အားလုံးရှင်းရှင်းလင်းလင်းမြင်နေကြရသည်သို့တော်ထိုဘိုးအိုကမူနှလုံးနယ်စားကြီးကိုသူစိမ့်တယောက်လိုလုံးဝလေးလူရှုထားပြီးအခြားကျင့်ကြံသူများဘက်လက်ကမိတ်ဆွေတို့တတိထားကြသူ့ကိုဒီနေရာကနေအသက်ရှင်လျက်လုံးဝပေးမထွက်နဲ့သူ့ရဲ့ကျင့်ကြံမှုအစစ်နဲ့ဆိုရင်လွတ်သွားတာနဲ့ငါတို့အားလုံးဒုက္ခကြီးကျယ်ရောက်လိမ့်မယ်ဟုတတိပေးလိုက်သည်ထိုအခါတည်ကြည်သောမျက်နှာနှင့်ကျင့်ကြံသူကရုပ်မာညစ်ကျန်းစွာပြုံးလိုက်ပြီးစိတ်အေးအေးထားပါငါတို့ဘက်မှာလူများကြီးရှိတဲ့အပြင်သူကလည်းအပြင်းထန်ဒဏ်ရာရထားတာပဲသူဘလို့မှမလွတ်နိုင်ပါဘူးဟုပြောဆိုနှင့်ပင်သူ၏ပါးဆက်ထဲမှဖြူဖွေးသောမြူခိုးရောင်ပြန်တန်းသားမြောင်တစင်းကိုထွေးထုတ်ကာအသင့်ပြင်လိုက်သည်ထိုခြေနေအလဲ့ပြောင်းတွင်ဝန်ချမ်းကူကဟန်လီဘတ်သို့မျက်နှာလဲလိုက်ပြီးအလွန်ရင်းနှီးဖော်ရည်သောလေတံဖြင့်မိတ်ဆွေတာအိုဟန်ခင်များသာကျွန်တော်တို့နဲ့ပူးပေါင်းပြီးသူ့ကိုဝိုင်းရှင်းပေးမယ်ဆိုရင်သူ့စီကဲရမယ့်ရတနာတွေကိုခင်များလဲခွဲတန်းတစုရလိမ့်မယ်ဘလို့လဲဟုကမ်းလှမ်းလိုက်သည်သူသည်ဟန်လီနှင့်ဝန်ချမ်းတို့အကြားရှိခဲ့ဘူးသည်များသောယခင်ကရန်ညိုးရန်စာအားလုံးကိုလုံးဝမေ့လျော့ထားသည့်အလားအလွန်စိတ်ရင်းမှန်လှပါသည်ဆိုသောမျက်နှာပေးမျိုးဖြင့်ပြောဆိုနေခြင်းဖြစ်သည်ခင်များတို့ကိုကူညီရမယ်ဟုတ်လားမကြာခင်ကဖြစ်ပျက်သွားသောတစ္ဆာဖောက်မှုမြင်ကွင်းကြောင့်ဟန်လီအကြီးအကျယ်တုံးလှုပ်သွားပြီးသူ၏မျက်နှာမူအရာချက်ချင်းပြောင်းလဲသွားသည်ထို့နောက်သူ၏မျက်လုံးများကလေကားထစ်များစီသို့လှည့်သွားသည်အဘိုးအိုကနှလုံးနယ်စားကြီးကိုတိုက်ခိုက်သည့်တပြိုင်နက်တည်းမှာပင်အဖွားအိုသည်လေကားထစ်ကိုတိတ်တဆိတ်တွားရောက်ပိတ်ဆို့ကာကွယ်ထားပြီးသားဖြစ်သည်သို့မဟုတ်ပါကဟန်လီသည်အစောကတည်းကထွက်ပြေးလွတ်မြောက်သွားလောက်ပြီဖြစ်သည်အဆောက်အုံ၏နေရန်များသည်ဖြူဖွေးသောအလင်းတန်းများလင်းလက်နေသဖြင့်မင်းသည်ပြင်းထန်သောကန့်သက်ချက်မှန်တဲ့အောက်တွင်ရှိနေပြီးအလွယ်တကူဖောက်ထွင်းဖျက်ဆီးနိုင်မည်မဟုတ်ကြောင်းထင်ရှားနေသည်ဟန်လီသည်ဝန်ချမ်းကူ၏ပူပေါင်းရန်ကန့်လန့်ချက်ကိုလုံးဝမယုံကြည်ပေနှလုံးနယ်စားကြီးကိုရှင်းလင်းပြီးပါကနောက်တစ်ယောက်မှအသေးချပင်သူဖြစ်လာလိမ့်မည်အကယ်၍တကယ်သာပူပေါင်းလိုပါကလမ်းမကလေးကသူ့ကိုကြိုတင်ဖိတ်ခေါ်ခဲ့မည်ဖြစ်သည်အစကတည်းကနှလုံးနယ်စားကြီးနှင့်အတူသူ့ကိုပါဒီနေရာမှာအသေးခံစေရန်စီစဉ်ထားခြင်းသာဖြစ်ရမည်ဟုဟန်လီတယောက်သဘောပေါက်သွားတော့သည်ဟန်လီတက်ပြင်းချပြီးနောက်မှာချက်ချင်းပဲလက်ဦးမှုယူပြီးလှုပ်ရှားလိုက်မယ်လို့ဘယ်သူမှမထင်ထားကြပေဟန်လီကသူ၏လက်ကိုတည်ငြိမ်စွာမြောက်လိုက်ရာလက်ထဲတွင်မိနက်နေသောယတနာတစ်ခုပေါ်လာသည်နှလုံးနယ်စားကြီးကမျက်မှောင်ကျုပ်ကစိုက်ကြည့်လိုက်တော့လဲမင်းကဘာပစ္စည်းလဲဆိုတာတေချာမမြင်ရသေးမီမှာပင်ဟန်လီကထိုရာကိုလေထဲသို့မဆိုင်မတော့ဝှေ့ရန်ပစ်လွတ်လိုက်သည်ထိုရာကလေထဲတွင်တပတ်လည်သွားပြီးနောက်ချက်ချင်းဆိုသလိုပေ80 25 မီတာခန့်ထိအရှိန်ဟုန်ဖြင့်ကြီးမားလာပြီးနှစ်ဖက်စလုံးကြားတွင်တတိုင်းကြီးတစ်ခုကဲ့သို့ကာစီးသွားတော့သည်တည်ကြည်သောမျက်နှာနှင့်ကျင့်ကြံသူသည်ထိုမင်းနဲ့နေသောတောင်တန်းကြီးကိုရှင်းရှင်းလင်းလင်းမြင်လိုက်ရသောအခါမင်းကဘာရတနာလဲဆိုတာမဝေခွဲနိုင်ပဲအံ့အားသင့်သွားသည်သို့သောသူ၏တိုက်ပွဲအတွေ့အကြုံအရချက်ချင်းတုံ့ပြန်ကအရှိရှိကြောက်စိမ့်တဲ့ဆိုးကိုညွှန်ပြလိုက်သည်တပြိုင်နက်တည်းမှာပင်ကြောက်စိမ့်တဲ့ဆိုးကကျဲလောင်စွာမြည်ဟဲသွားပြီးဖြူဖွေးသောအလင်းနှန်းများလင်းလက်လာကထိုလင်းနှန်းထဲမှကြီးမားလာသောကြားဖြူကြီးတစ်ကောင်ထွက်ပေါ်လာသည်ထိုကြားဖြူကြီးသည်ပုံရိပ်ရောင်တွင်ဖြင့်ဝေဝါးနေတော်လဲပေါ်ပေါ်ချင်းမှာပင်သူ၏ကြောက်မက်ဖွယ်သွားဆွဲများကိုဖျဲပြကအနက်ရောင်တောင်တန်းကြီးထံသို့ပြင်းထန်သောအဖြူရောင်အလင်းနှန်းတစ်ခုကိုချက်ချင်းမှုတ်ထုတ်လိုက်သည်ပြင်းထန်သောပောက်ကွဲတံကြီးနှင့်အတူထိုဖြူရောင်လင်းနှန်းကတောင်တန်းကြီးအစိတ်ပိုင်းတော်များကိုဖုံးလွှမ်းသွားတော့သည်ဝန်ချမ်းကလည်းချက်ချင်းတုံ့ပြန်လှုပ်ရှားလိုက်သည်သူကလက်ချောင်းများဖြင့်မနံမတ်သားတစ်ခုကိုဖန်တီးလိုက်ရာသူ၏ခန္ဓာကိုယ်တစ်ခုလုံးကိုသွေးညီရောင်မြူခိုးများဖုံးလွှမ်းသွားပြီးတပြိုင်နက်တည်းမှာပင်လေထုထဲ၌သွေးညီနှံများပြည့်နှံ့သွားသည်ရန်ယူရန်ကလည်းမနံတစ်ခုကိုလင်းမြန်စွာရွတ်ဆိုကာသွေးညီရောင်မြူခိုးများထုတ်လွှတ်လိုက်တော်လဲသူမိမြူခိုးများကသွေးညီနှံအစားလူကိုမူးဝေစိတ်ရှုပ်ထွေးစေသောထူးဆန်းသည့်အနက်အသက်တစ်ခုကိုထွက်ပေါ်လာစေသည်ထိုခြေနေကိုမြင်တော့မှတည်ကြည်သောမျက်နှာနှင့်ကျင့်ကြံသူကအနှဲငယ်စိတ်သက်သာရာရသွားသည်သူကကြားဖြူကြီးကိုနောက်ထပ်အလင်းနှန်းတစ်ခုထပ်မံမှုတ်ထုတ်ရန်ကြောက်စိမ့်တဲ့ဆိုးဖြင့်အမိန့်ပေးလိုက်ပြီးအခြားလက်တစ်ဖက်ကမူသူ၏ဒိုလောင်အိတ်ကိုပုတ်ကာတလက်မခန့်သာရှိသောပြာလဲလဲဘူးတီးပုံစံရတနာလေးတစ်ခုကိုလက်ထဲသို့ထုတ်ယူလိုက်သည်သူထိုဘူးတီးရတနာကိုအသုံးပြုရန်ပြင်လိုက်စင်မှာပင်ရုတ်တရက်ခတ်တိုးတိုးမိုးကျင်းတန်တစ်ခုကိုကြားလိုက်ရသည်သူကထိတ်လန့်တကြားဖြင့်မဆိုင်မတော့ပဲလက်ချောင်းများဖြင့်ကာကွယ်ရေးမဏ္ဍန်တစ်ခုကိုရွတ်ဆိုလိုက်ရာသူ့ပတ်လည်တွင်ထူထပ်လာသောအလင်းသားအစီးတစ်ခုချက်ချင်းပေါ်လာသည်ထိုအချိန်မှာပင်ငွေရောင်လျက်စီးကြောင်းတစ်ခုဝင်းခန့်နဲ့လင်းလက်သွားပြီးကြောပြင်တွင်ငွေရောင်တောင်ပံများနှင့်အတူဟန်လီသည်ထိုကျင့်ကြံသူ၏ဘေးနားတွင်ရုတ်တရက်ပေါ်လာတော့သည်ဟာမင်းတည်ကြည်သောမျက်နှာနှင့်ကျင့်ကြံသူသည်အလွန်မင်းတုံလှုပ်သွားတော်လဲသူ၏ကြွယ်ဝလာသောတိုက်ပွဲအတွေ့အကြုံကြောင့်လက်ထဲရှိဘူးတီးရတနာကိုမြောက်ကဆူရှတောက်ပတ်သောပြလဲလဲလျက်စီးကြောင်းတစ်ခုကိုဟန်လီထံသို့အတင်းကျပ်ပစ်လွတ်လိုက်သည်
ထိုပြလဲလျက်စီးကြောင်ထွက်ပေါ်လာသည့်စက္ကန့်ပိုင်းတွင်မှပင်ဟန်လီကရှောင်ကွင်းခြင်းမပြုခဲ့ပေသူကပါးဆက်ကိုဟာကပြလဲမီးတောက်မြင်လေးတစ်ခုကိုအားပြင်းစွာထွေးထုတ်လိုက်သည်ထိုပြလဲမီးတောက်သည်ရှေ့ကအဖြူရောင်ကာကွယ်ရေးအတားအဆီးကိုမိသည့်အတားအဆီးမျှမရှိဘဲအလွယ်တကူဖောက်ထွင်းသွားပြီးထိုကျင့်ကြံသူထံသို့တဲမတ်လွင့်ပြန်သွားတော့သည်ထိုသေးငယ်လာသောပြလဲမီးတောက်မြင်လေးသည်မိမိအစွမ်းထက်လာသောကာကွယ်ရေးအတားအဆီးကိုဘာအတားအဆီးမှမရှိဘဲဖောက်ထွက်နိုင်လိမ့်မည်ဟုထိုဒီကြည်သောမျက်နှာနှင့်ကျင့်ကြံသူလုံးဝထင်မထားခဲ့သဖြင့်အံ့အားသင့်သွားရတော့သည်ဟန်လီသည်ဝန်ချမ်းကဲ့သို့သောကျင့်ကြံသူမျိုးနှင့်ရင်ဆိုင်ုံမျှဖြင့်လက်ရှိအချိန်တွင်အန္တရာယ်ကိုစွန့်စားရန်မလိုတော့ပေထို့ကြောင့်သူသည်လျက်တစ်ပြက်တိုက်ခိုက်မှုကိုပြုလုပ်ပြီးသည်နှင့်တပြိုင်နက်ချက်ချင်းပင်နောက်သို့ဆုတ်ခွာကာထွက်ပြေးပါတော့သည်ဟန်လီ၏ခန္ဓာကိုယ်ပုံရိပ်သည်အဆောက်အုံ၏ထွက်ပေါက်တွင်ပုံရိပ်ရောင်တွင်ဖြင့်ဝေဝါးစွာပေါ်လာပြီးနောက်ခမ်းမကြီး၏ဝင်ပေါက်စီသို့တဲမတ်အရှိန်ဟုန်ဖြင့်ပြန်တန်းသွားခဲ့သည်လန်ကီတွင်ခမ်းမကြီး၏ထောက်တနေရာမှဖြူဖွေးသောအလင်းတန်းတစ်ခုဝင်းခန်းထဲပြန်တန်းလာပြီးဟန်လီလက်အင်ဂျီရဲသို့တိုးဝင်သွားသည်မင်းကတင်းငယ်ပြီးချစ်စရာကောင်းသောမြေခွေးဖြူလေးတစ်ကောင်ဖြစ်နေသည်တက်ခင်ကျမလေးငွေလာမင်းလေးထဲနှင့်ကအလွန်စိတ်လှုပ်ရှားနေသောလေတံဖြင့်စကားပြောရန်ပြင်လိုက်သည်သို့သောဟန်လီကခမ်းမပြင်ဘက်သို့တရှိန်ထိုးပြန်တန်းထွက်ခွာရင်းတီကြီးလေးနဲ့သောလေတံဖြင့်ကြားဖြတ်ကာအခုကစကားပြောရမယ့်အချိန်မဟုတ်ဘူးဘေးကင်းတဲ့နေရာရောက်မှပဲပြောကြရအောင်ဟုပြောလိုက်သည်အမှန်တော့ဟန်လီသည်အစောပိုင်းကထူးဆန်းသောစိတ်ဝိညာဉ်ကန့်သက်ချက်မှန်တမ်းဆက်ဖန်ရန်ခဲတဲ့ရကန်စေတတ်ဆက်တဲ့ကိုဖောက်ထွင်းစဉ်ကလေးကတောက်ဆူးရှသောအလင်းတန်းတစ်ခုကိုတမင်တကာအသုံးပြုပြီးသူဖန်တီးခဲ့သောမနက်အကွဲကြောင်းကိုဖုံးကွယ်ခဲ့ခြင်းဖြစ်သည်ထိုစက္ကန့်ပိုင်းတွင်မှပင်သူကငွေလာမင်းလေးကိုမနန်တားစီးတဲ့သို့ခိုးဝင်ရန်ဆေလွတ်ခဲ့သည်ထို့နောက်တွင်မှသူသည်မနန်ကိုဖျက်ဆီးနေသည့်အလားအချိန်ဆွဲနေခဲ့ခြင်းဖြစ်သည်ဤအကြောင်းပြချက်ကြောင့်သာဟန်လီသည်ထိုစိတ်ဝိညာဉ်ကန့်သက်ချက်မနန်ကိုဖျက်ဆီးရန်အတွက်ယာတနာဦးစားပေးရွေးချယ်ပိုင်ခွင့်တစ်ခုတည်းကြောင့်မဟုတ်ဘဲအလွန်အမင်းအားစိုက်ထုတ်ခဲ့ခြင်းဖြစ်သည်ငွေလာမင်းလေးဤမြစိတ်လှုပ်ရှားနေသည်ကိုကြည်ခြင်းအပြင်သူမသည်ထိုမျောစင်ထဲမှအဖိုးတန်ယာတနာတော်တော်များများကိုခိုးယူသိမ်းပိုက်နိုင်ခဲ့ပြီဖြစ်ကြောင်းထင်ရှားနေသည်ဤကဲ့သို့ယာတနာများကိုလက်ဦးမှုယူကာသိမ်းပိုက်ပြီးနောက်တွင်တော့ဟန်လီသည်နှလုံးနယ်စားကြီးအတူတကွပူးပေါင်းတိုက်ခိုက်ကြဆိုဟုသောကမ်းလှမ်းချက်ကိုလုံးဝညှင်းပယ်လိုက်ပြီးမိမိကိုယ်ကိုဘေးကင်းရာသို့အရင်ဆုံးထွက်ပြေးလွတ်မြောက်ဖို့ကိုသာအဓိကဦးစားပေးရွေးချယ်လိုက်ပါတော့သည်